လက်ပါတတဲ့အေဂျင့်မောင်ကိုပြန်ပြီးတော့ခိုင်ပြလိုက်တဲ့ခင်ဝါဝမင်္ဂလာပါပရိသတ်ကြီးတို့ကျွန်မတို့ရဲ့ဆယ်လီစီတီကနေပြန်လည်ကကြိုဆိုလိုက်ပါရီခင်ဝါကတော့ချစ်ဖို့ကောင်းတဲ့ရုပ်ရည်ဖြူစင်းတဲ့စိတ်သဘောထားတွေကြောင့်ပရိသတ်အားပေးမှုကိုထူးရှည်ပလန်နဲ့ရရှိထားတဲ့မင်းသမီးချော်လေးတို့ဖြစ်ပါရီနုပြောပြီးတော့ပြပြတဲ့ပြောဆိုချစ်စဝေပြောင်းလေးတွေကိုရရှိပိုင်ဆိုင်ထားတဲ့သူမကိုပရိသတ်တွေကလည်းခင်းဆိုပြီးတော့ချစ်စနိုးနဲ့ခေါ်ဆိုခဲ့ကြတာဖြစ်ပါရီအနုပညာလောကတွေကိုမစ်လောကကနေဝင်ရောက်လာသူဖြစ်ပြီးတော့ဗီဒီယိုဇာတ်ကားတွေပြင်တခြားသောလူကြိုက်များတဲ့ရုပ်ရှင်ဇာတ်ကားတွေမှာပါပါဝင်ပြုဆောင်ခွင့်ရရှိခဲ့တာပါပိုရီသားတွေကိုလည်းချစ်စပယ်ပြုံးလေးနဲ့ညှို့ယူထားတဲ့သူမကအနုပညာလောကထဲမှာမင်းသမီးတိုင်းလိုချင်ကြတဲ့ကဲမီစုကြီးကိုလက်ရွေလင်သောရုပ်ရှင်ဇာတ်ကားနဲ့တူပါဝင်တျုပ်ဆောင်ခွင့်ရရှိထားတာဖြစ်ပါသည်။မောင်ခွေဇာတ်ကားမှာလည်းရွှေထူးမီမြင့်မုံတို့နဲ့တူတွဲဖက်တျုပ်ဆောင်ခဲ့ပြီးတော့သူမရဲ့အနုပညာရည်သွေးတွေကိုပါအပြည့်အဝပြသခဲ့တာပါ။လက်ရှိမှာလည်းခင်းဝါကမဟာကရှိတ်ကူးပြသနေတဲ့ချစ်သောနှစ်စီဆိုတဲ့ရုပ်ရှင်ဇာတ်လမ်းတွဲကလည်းလက်တလုံးမှာပရိသတ်တွေကြားရေးပန်းစားနေကြတာဖြစ်ပါသည်။ခင်းဝါကဆိုဝါဇာတ်ကားမှာအေးချမ်းမောင်ကိုတိတ်ချစ်တဲ့ညာကြီးမော်ပြေတျုပ်ဆောင်ခဲ့ပြီးတော့စာပိုင်းမှာတော့ယူအေးနေခဲ့ပါအေးချမ်းမောင်ကလည်းခင်းဝါကိုဟန်ဆောင်ချစ်ပြပြီးတော့ကောင်မလေးတွေကိုလည်းနှစ်ပင်သုံးပင်လေးကတွဲဖက်နေခဲ့တယ်လို့ခင်းဝါကိုလည်းအသားယူပြီးတော့အသိဆွဲအောင်ချစ်ဖို့ရိုးကွယ်အောင်ရိုက်ခဲ့တာဖြစ်ပါသည်ခင်းဝါကလည်းအေးချမ်းမောင်ဘာလို့လို့ခံနေရတာဖြစ်ပြီးတော့ဘာမှလည်းပြောဆိုခြင်းမရှိခဲ့ပါဘူးဒါရီပြီးအေးချမ်းမောင်ဟာသူသိချစ်ပါတယ်ဆိုတဲ့မျှကြေးလေးကိုပါဘီကျဲတွေစားပွဲတွေရှိရာကိုပါပို့ခဲ့လိုက်ပြီးတော့ဘာညာတွေပါလုပ်လိုက်ခဲ့တာဖြစ်ပါသည်အဆိုပါချိန်ကစားပြီးတော့ခင်းဝါဟာအေးချမ်းမောင်နဲ့ရရှိခဲ့တဲ့ဘေဘီလေးကိုပါပျက်စီးဆုံးရှုံးခဲ့ရပြီးစိတ်အကြီးကျယ်လာသွားခဲ့တာဖြစ်ပါသည်ရှင်နေမှာစိတ်တရားတွေခန်းစားခဲ့ရတယ်လို့ရှိုတီတီနဲ့အဲ့လိုကောင်းတဲ့အေးချမ်းမောင်ကိုပညာပေးဖို့စောင့်နေကြတာဖြစ်ပါတယ်။အဲ့နောက်မှာတော့၃နှစ်ခန့်ကြာတော့စာရင်ထိုးသွားခဲ့ပြီးတော့ရိုစီဆိုတဲ့ကောင်မလေးတယောက်ဖြစ်အေးချမ်းမောင်စီကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒီတစ်ခါရောက်ရှိလာတဲ့အချိန်မှာတော့ခင်ဝင်းဝါဟာအရှင်လုံးထုံဒီပေဒီမလုံးဝမဟုတ်တော့ဘဲနဲ့ထက်မြက်တဲ့ကောင်မလေးတယောက်ဖြစ်အနာကိုပြန်လာခဲ့တာပါ။ဒီချိန်ကသူမမှာပြင်းမရှိခင်တော့ရက်ဆက်ခဲ့တာတွေဆွမြစ်ခဲ့တာတွေကိုလက်စားချေချေနေကြတာပါ။ခင်ဝဝနဲ့မတွေ့ခင်၃နှစ်ကြာချိန်မှာတော့မင်းလူဖြစ်မိုက်ခဲ့တဲ့အေးချမ်းမောင်ကတော့ရင်မတော်မဆဖြစ်သွားခဲ့ပြီးတော့ဒေါခိတာနဲ့ခုတ်ခိုးရမယ့်နေတဲ့မင်းလူဖြစ်သွားခဲ့ပါရီမင်းလူကိုစိတ်တိုင်းကြာအယုတ်တယုတ်လို့နှိမ့်ဆက်ခဲ့တာဖြစ်ပြီးတော့သူမခံစားရတာတွေကိုအတူတူရှင်းနေပါကြည်အောင်လက်ချရပေးခဲ့တာဖြစ်ပါရီရေချိုးပါချိုးတွေလို့ရင်လင်းအေးချမ်းမောင်ကိုအကုန်လုတ်ခဲ့ပြီးတော့ငယ်မမပေါ်အောင်မဘောင်းမီလေးဝတ်ပေးနေတဲ့အခန်းမှာရှက်ကြောက်တော့ရှိသေးတယ်ဆိုပြီးခင်းလျာမောင်းမာသွားခဲ့တာဖြစ်ပါရီညာကြီးကမင်းလူကိုတိတ်ချစ်တတ်တာကြောင့်ဘာဖြစ်ဖြစ်ထားမသွားဖို့ဆိုခဲ့ပေမယ့်အေးချမ်းမောင်ရဲ့လူသားမဆန်မှုတွေကြောင့်မင်းလူကိုနာကြည့်ချက်ဖြစ်ပေါ်လာပြီးတောင်းအုပ်ကိုဆုံးရှုံးသွားတဲ့ခန်းစားချက်နဲ့စိတ်တိုင်းကျလက်စင်နေပေးနေကြတာဖြစ်ပါတယ်မင်းလူရဲ့ဝန်ထမ်းချက် idea တွေရဲ့ရန်ကြောင့်ခင်းလေးကိုတနာချတဲ့ပြိသက်တရားလေးခင်းဝံရဲ့လက်စားချပြန်တော့လေအေးချမ်းမောင်ကိုတနာကူနာဖြစ်နေကြတာဖြစ်ပါရင်မင်းလူနဲ့မြချီတို့နေရာလုံးကိုမာနာတွေအားပြန်ပြီးတော့တနာချတဲ့ဖွဲ့ကလည်းတဆုဖြစ်လို့ဖြစ်နေကြတာဖြစ်ပါရင်ဇလန်းချင်းတွေကလည်းတနေ့ထက်တနေ့ပုံမကောင်းမွန်လာခဲ့ပြီးတော့မကြခင်စသင်းကန်းကိုရောက်ရှိတော့မှဖြစ်ပါရင်ဇေယင်ကလည်းတွေ့မနေကြစကားတွေနဲ့မတူဘဲနဲ့တမုတ်ထူးခြားလို့နေခဲ့တဲ့အတွင်းပြိသက်တွေကလည်းစောင့်ကြည့်အားပေးနေကြတာဖြစ်ပါရင်ခင်းလေးရဲ့ idea ပြပြမှုအေးချမ်းမောင်ရဲ့ဝန်ထမ်းချက်မှုတွေကြောင့်မှစကားကလည်းတော်လေးမိမ့်မိုက်နေကြတာဖြစ်ပါရင်စသိမ်းမှာတော့ဘာတွေဆက်ဖြစ်မလဲဆိုတာကတော့ဆက်လက်စောင့်ကြည့်သွားအောင်မှာဖြစ်ပြီးတော့ဘာတွေဆက်ဖြစ်ချင်မလဲဆိုတာကတော့ထုံးဆိုင်တိုင်းစောင့်မျှော်နေအောင်မှာဖြစ်ပါတယ်ပရိသတ်ကြီးတွေမှာရောဆိုပါဇလန်းတွေတွေကမာနတွေအတတွေအပြောင်းအလဲတွေကြာကခင်းဝါကိုတနာတာလားအေးချမ်းမောင်ကိုတနာခဲ့ရလားဆိုတာကိုတော့ comment လေးထဲမှာရေးသွားပေးခဲ့ပါအောင်နော်နောက်ထပ်လည်းနုပညာလောကတွေကသတင်းကြောင်ရများကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင်အဆုံးနေရာပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်